အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမဖြစ်ပါတယ်ညီမဒီနေ့ပြပြပေးတော့မှာတော့လိမ့်အကြောင်းလေးတွေကိုပြပြပေးတော့မှာဖြစ်ပါတယ်ညလေးမှာဆိုရင်လေယာတစ်ခုချင်းစီကိုခွဲထားပေးပါတယ်ဒီလေယာတစ်ခုဆက်လက်မှတ်မယ်မှတ်ပြီးတော့ဒီမှာမူတူလေးယူထားပါရနော်ယူထားပြီးတော့ဒီဟာလေးကိုရွှေ့ကြည့်ပါမယ်ဒီမျိုးရွှေ့လို့ရပါတယ်တကယ်လို့တပုံလေးကိုမရွှေ့ချင်ဘူးနောက်ထပ်ပုံလေးကိုပါထပ်ရွှေ့ချင်တယ်ဆိုရင်တော့ဒီဟာလေးကိုဒီနှစ်ခုလုံးကိုဆက်လက်မှတ်ပေးရမှာဖြစ်ပါတယ်ဆက်လက်မှတ်မယ်ဆိုရင်တော့ဒီတိုင်းလေးကလေးချပြီးမှတ်လို့မရပါဘူးကီးဘုတ်ပေါ်ကနေပြီးတော့ control လေးကိုဖိပြီးတော့ဒီညာလေးမှာရှိတဲ့ link လေးကိုချိန်ပေးလိုက်ပါချိန်ပြီးတော့ဆိုရင်တော့ဒီဟာလေးကိုဒီမျိုးဆွဲကြည့်လိုက်ပါဒီမျိုးဆိုရင်တော့နှစ်ပုံလုံးပါလာပြီဖြစ်ပါတယ်တကယ်လို့နှစ်ပုံတည်းမကယူကျင်တဲ့ဒီပူလေယာချင်းကတ်နေတဲ့ဟာတွေပဲယူလို့ရမှာမဟုတ်ပါဘူးလေယာချင်းကွာနေလည်းယူလို့ရပါတယ်ဒီဟာကို control လေးကိုဖိပြီးတော့ဒီဟာလေးကို select ပေးပြီးတော့လည်းဒီဟာလေးကို link ချိန်လိုက်ပါlink ချိန်လိုက်ပြီဆိုရင်ဒီမှာသုံးခုလုံး link ချိန်ထားပါတယ်ချိန်ထားပြီဆိုရင်ဒီဟာလေးကိုရွှေ့ကြည့်လိုက်ပါဒီညာလေးမှာဒီမျိုးကလေးနဲ့ဖိပြီးဆွဲကြည့်လိုက်ပါဒါဆိုရင်တော့လေယာ select မှတ်ပြီးတော့ link ချိန်ထားတဲ့ဟာလေးတွေကတပူးပဲတစ်ခါလေးပါလာဖြစ်ပါတယ်ဒီဟာလေးကို link ကိုပြန်ပြီးတော့ဖြုတ်ချင်တယ်ဆိုရင်တော့ဒီဟာလေးကို select မှတ်ပြီးတော့ဒီ link လေးကိုလာပြီးတစ်ချက်နှိပ်လိုက်ပါဒီမှာဆိုရင် link လေးပြတ်သွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ဒီညာလေးမှာဒီဟာအကုန်လုံးကို select မှတ်မယ်ဆိုရင်တော့ဒီဟာကိုပေါ်ဆုံးဟာတစ်ခါတစ်ချက်နှိပ်ပြီးတော့ရှင်တော့ shift ကိုဖိပြီးတော့ဒီအောက်ကလေယာလေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်တော့အကုန်လုံးကို select ဝင်သွားပြီဖြစ်ပါတယ် select ဝင်သွားပြီဆိုရင်တော့ဒီဟာလေးမှာ link ချိန်ပေးလိုက် link ချိန်ပြီးတော့ဆိုရင်တော့ကလေးချပြီးတော့ဒီဟာကိုဒီမျိုးရွှေ့ကြည့်လိုက်ပါရွှေ့လိုက်ပြီဆိုတော့အကုန်လုံးကို link ချိန်ပြီး link ချိန်ထားတဲ့အတွက်အကုန်လုံးကမူတူနဲ့ရွှေ့တဲ့အခါမှာအကုန်လုံးပါလာဖြစ်ပါတယ်ဒါမဟုတ်ဒီဟာလေးမှာ link ဖြုတ်တစ်ခုတွေကို link ဖြုတ်ထားခဲ့မယ်ဆိုရင်တော့ဒီဟာလေးမှာဆွဲကြည့်လိုက်ပါမယ်ဆွဲကြည့်ပြီဆိုရင်တော့ဒီမှာ link မချိန်ထားတဲ့ဒီအနီအောင် layer 1 layer ကျန်ခဲ့မှာဖြစ်ပါတယ်နောက်ထပ် layer တွေကကြာတော့အကုန်ပေါင်း link ချိန်ထားတဲ့အတွက်မူတူနဲ့ယူတဲ့အခါမှာတပေါင်းနဲ့ပါလာဖြစ်ပါတယ်ဒါဆိုလိမ့်လေးကိုဖိမယ်ဆိုရင် control လေးကိုဖိပြီးတော့ညာလေးမှာ select မှတ်လိုက်ပါမှတ်ပြီးတော့ဒီ link လေးကိုထည့်လိုက်ဆိုရင် link လေးကlink ချိန်တာပျောက်သွားဖြစ်ပါတယ်ပျောက်သွားပြီဆိုမှ lock ခတ်တဲ့နေရာလေးကိုလာပါမယ်ညာလေးမှာ lock ဆိုပြီးရေးထားပါတယ်ရေးထားပြီးတော့ဒီဟာလေးကိုဒီဟာအကုန်လုံး select မှတ်ထားတဲ့အတွက် lock ရအကုန်လုံးဝင်သွားဖြစ်ပါတယ်ဒီဟာလေးကို shift လေးကိုဖိပြီးတော့ဒီအောက်ကဟာကို layer ကိုတစ်ချက်နှိပ်ပြီးတော့ဒီ lock လေးကိုပြန်ပြီးနှိပ်လိုက်ပါဒါဆိုရင် lock ခတ်တာဟာပြီးသွားပြီဖြစ်ပါတယ်အဲဆို layer တစ်ခုလေးကိုပဲ lock ခတ်ပါမယ်lock ခတ်ပြီးတော့ဒီညာလေးမှာ brush tool လေးကိုယူပါမယ်ယူပြီးတော့သူ့ရဲ့ပုံစံလေးကိုယူမယ် size ကိုကြောက်80ထားပေးပါမယ်ထားပြီးတော့ဒီညာလေးမှာ color box လေးမှာကြတော့အပြန်အောင်လေးကိုရွေးလိုက်မယ်ရွေးပြီးတော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒီညာလေးမှာကလေးလေးချပြီးတော့ဒီမှာရေးကြည့်ပါဒီမှာဒီဘက်ကကျေပုံစံလေးကျေအဝါရောင်လေးlayer 2ခွက်လို့ color လေးကမဝင်သွားပါဘူးเนาะcolor မဝင်ဘဲနဲ့ဒီမှာ lock ခတ်ထားတဲ့အတွက် color ဒီဘက်က color ကိုရောမတော့တာဖြစ်ပါတယ်ဒါဆိုရင်ဒီဟာလေးကို control alt z နဲ့ပြန်ဆုပ်လိုက်ပါမယ်ပြန်ဆုပ်လိုက်ပြီးတော့ဒီဥစ္စာကို lock ကိုဖိထားပြလိုက်ပါမယ်ဖိထားပြီးတော့ဒီမှာ brush tool လေးနဲ့ခုနကဆွဲသလိုမျိုးဆွဲကြည့်လိုက်ပါမယ်ဒီလိုဆိုရင် lock မခတ်ထားတဲ့အတွက်ကျန်တဲ့နေရာတွေထိပါအရ color လေးကရောသွားတာဖြစ်ပါတယ်အဲဆိုဒီဟာလေးကို control alt z နဲ့ပြန်ဆုပ်ပြန်ဆုပ်ပြီးတော့ဒီ lock လေးကိုဖိလိုက်ပါမယ်ဖိပြီးတော့နောက်ထပ်တစ်ခုကိုဒီလိုမျိုးလေးလုပ်ကြည့်ပါမယ်ဒါကို lock ခတ်လိုက်ပါခတ်လိုက်ပြီးတော့ဒီညာလေးမှာ brush tool လေးကိုလာယူအနားသားဝါတဲ့ပုံစံလေးကိုယူလိုက်မယ်ယူပြီးတော့ရှရင်တော့ဒီညာလေးမှာ color box လေးမှာ color လာယူလိုက်ပါမယ် color ကိုကြတော့ဒီညာလေးမှာအနီရောင်လေးကိုရွေးလိုက်မယ်ရွေးပြီးတော့ရှရင်တော့ okay ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှရင်တော့ဒီညာလေးမှာကလစ်လေးနဲ့ဖိဆွဲလိုက်ပါ
လောက်ခတ်ထားတဲ့အတွက်ကလေးနဲ့ဖိပြီးတော့ဆွဲလို့မရပါဘူးဘလို့ပဲဖိဆွဲလို့မရပါဘူးเนาะဒါဆိုရင်ဒီဟာလေးကိုလောက်ဖိပေးလိုက်ပါမယ်ဖိပြီးတော့ဒီညာလေးမှာဆွဲကြည့်ပါမယ်ကာလာကိုကျတော့မိကျန်းတက်တဲ့ကာလာလေးကိုပြောင်းပေးလို့ရပါတယ်ကာလာပန်းရောင်ယူထားတဲ့အတွက်ပန်းရောင်လေးကပေါ်နေတာဖြစ်ပါတယ်ဒီဟာလေးကိုပြန်ပြီးတော့နောက်ပြန်ဆုပ်ချင်တယ်ဆိုရင်တော့ keyboard ပေါ်က control alt ဇက်လေးနဲ့ပြန်ဆုပ်ပေးလိုက်ပါဒီနည်းလေးကကြတော့လိန်ချိတ်တာနဲ့လောက်ခတ်တာကိုပြပြပေးသွားဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကြတော့ filter ထဲမှာရှိတဲ့ Liquify လေးအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးသွားကြည့်ပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ဒီပုံလေးကို control လေးနဲ့ဖိပြီးတော့ select မှတ်ပြီးတော့ရှင်တော့ open ကိုနှိပ်လိုက်ပါပြီးတော့ရှင်တော့ဒီဝါနေရဲ့မျိုးသမီးပုံလေးကိုပိန်သွားအောင်လုပ်ပေးတော့မှာဖြစ်ပါတယ် filter နေပြီးတော့ဒီကို file ကိုနှိပ်လိုက်ပါ keyboard ပေါ်ဆိုရင်တော့ control shift x ကိုလည်းနှိပ်လို့ရပါတယ်နှိပ်ပြီးတော့ရှင်တော့ဒီပေါ်ဟာလေးကို forward tool လေးကိုယူပါမယ်ယူပြီးတော့ pointer side ကိုကြတော့ keyboard ပေါ်ကခွင်ဆောက်ခွင်မိတ်လေးနဲ့ကြီးသေးလုပ်လို့ရပါတယ်ညလေးမှာလက်မောင်းနေရာလေးကိုကလေးလေးဖိပြီးတော့ဆွဲလိုက်ပါမယ်ဒီလိုမျိုးဆွဲတဲ့အခါမှာမောက်ကင်ထားတဲ့လက်လေးကညီမရမှာပါဒီခါးပိုင်းလေးကိုလည်းနည်းနည်းတိပေးလိုက်ပါမယ်ပွိုင်နာဆိုင်ကိုကြာမိမိလုံးမဲ့နေရာကိုကြည့်ပြီးတော့အကြီးသေးလုပ်ပါဒီမျိုးလုပ်ပြလိုက်ရင်ရှင်တော့ခါလေးရတွယ်တွယ်လေးဖြစ်သွားပါတယ်
ဒီလိုမျိုးလေးဆိုရင်တော့ခုနကဟာတဲ့ပိုပြီးလှသွားဖြစ်ပါတယ်ဒီဝါတဲ့ဟာလေးကိုပဲပိန်အောင်လုပ်လို့ရမှာမဟုတ်ပါဘူးပိန်တဲ့ဟာလေးကိုလည်းနည်းဖြည့်ပြီးလို့ရပါတယ်မိလိုချင်တဲ့နေထားလေးရပြီဆိုရင်တော့ OK ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့နောက်ထပ်ပုံလေးတစ်ပုံလုပ်ပြပါမယ်filterဒီလိုမျိုးလေးပိန်တဲ့ကောင်မလေးလို့ဆိုရင်လည်းဒီတက်ပို့ပြီးတော့ပြေဆောင်လုပ်ပြီးလို့ရပါတယ်မိမိကြတဲ့တဲ့နေထားလေးလုပ်ပြီးဆိုရင်တော့ OK လေးကိုနှိပ်ပြလိုက်ပါဒီသင်ခန်းစာလေးကကြတော့ဝါတဲ့နေထားလေးကိုပိန်အောင်လုပ်တာရဲ့ပိန်တဲ့နေထားလေးကိုပို့ပြီးကြည့်ကောင်းအောင်လုပ်တာရဲ့လုပ်ပြပေးတော့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်